အလုံးမဲမင်္ဂလာပါအလို့ကျွန်တော်ပြမောဆွာဖျာရှင်ရဲ့제주တော်ကိုအာကျွန်တော်ချင်းမြောင်းပြီတော့မှာချင်းမွန်ပြီတော့မှာဒီနေရာကနေဒီတာတဲ့ဒီခေတ်မှာဒီလိုအခွင့်ကောင်းကိုပြင်ဆင်ပြရက်အာကျွန်တော်ကိုကိုယ်ရက်အသက်ရှင်တဲ့ဖျာသခင်ကိုလကောင်းကျွန်တော်ဆယ်ဆန်မြဆယ်ဆန်မမြအားလုံးကိုဗောနော်တကယ်ပဲ제주တင်ကြောင်းကျွန်တော်အာ제주တင်စကားပြောခြင်းပါတယ်ဆိုတော့အာ ဒီကနေ့ကျွန်တော်တို့အားလုံးအတူတူကဖျားသခင်ရဲ့နှုတ်ဘတ်တော်အဖြစ်ခွန်အားယူဖို့ရန်တဲ့ကျွန်တော်ကျမ်းပိုက်တော်အများကြီးကျွန်တော်အာဖတ်ဖို့ပြင်ဆင်မပြင်ဆင်ထားဘူးပေါ့နော်။နောက်ပိုက်တော့ကျွန်တော်အာပြင်ဆင်ထားတယ်။အဲယောမအခမ်းချင်းကအငယ်ရှင်နဲ့ကျွန်တော်အမြဲတမ်းကြားနေကြအာဆန်စကူဘဝရုံးကားဆောင်မှာပေါ့နော်ကျွန်တော်အလိုရမယ် အာ신요အခကြေ bo, uh, းငွေ16ဒီစာပိုင်တစ်ခုနဲ့ပဲဒီကနေ့ကျွန်တော်ခွန်အားယူသွားဖို့ကျွန်တော်ရွေးချယ်ပြီးတော့မှစက်ကထားတာဖြစ်ပါတယ်အဲဆိုတော့ဒီဒီနေ့အထူးသဖြင့်ပေါ့နော်နေ့အထူးနည်းမြဖြစ်တယ်ဘာဖြစ် Sunday မှာလဲကျွန်တော်ဒီလိုအခွင့်အကောင်းအပြင်းစင်ပေးတယ်ဆိုတော့တကယ်ကျေးဇူးတော်ကိုချီးမွမ်းနေပြီးတော့မှကျွန်တော်တို့အများအ დან ကျွန်တော်တို့ဖတ်နေတဲ့အာဒီကျွန်တော်တို့ကျန်းစာအုပ်တွေပေါ့နော်အဖြစ်မြောက်ဖို့ရဲ့အတွက် ပါတာအတီးတီပေါ့နော်လူမျိုးအတီးတီအဲ့အတွက်ကျွန်တော်တို့ပင်ဆိုင်ပေးတယ်ဘိုင်ဘယ်ဆာဆိုစီအပွေတလကောင်ကပလုံဆာယာကျန်းစာအဖွဲ့အာကျွန်တော်တို့တို့အပေါ်မှာကဲပဲကျွန်တော်တို့အာကျွန်တော်ဂျေစုတင်အကြောင်းပေါ့နော်အာပြောချင်းပါတယ်ဘာကြောင့်လဲဆိုတော့တခါတလေမှကျွန်တော်တို့ခရီးရအသက်တာမှာခွန်အားနေပြီးတော့မှကျွန်တော်တို့ကိုခွန်အားပေးဖို့လူတွေဘေးနားမှာမရှိတဲ့အချိန်မှသာမှကျွန်တော်တို့ကျန်းစာအုပ်လေးနဲ့ ertain ပြီးတော့မှကျွန်တော်တို့ စုတောင်းတဲ့အခါမှာဘုရားသခင်ကတချို့ကြတော့အိမ်မရှိပါရောပစ္စည်းကားပြောတာလည်းရှိရဲတချို့ကြတော့ note pad တို့ဒီစာအာဖြစ်အာဘုရားရှင်ကစကားပြောတိုင်းပြောတဲ့သူတွေလည်းအများကြီးရှိတဲ့အခါကြတော့တကယ်ပဲအာဒီကျွန်တော်သဆိုရင်တကယ်ပဲဒီနေထုံးမြန်မာဘောနော်ဒီအာဘုရားရှင်ရဲ့ note pad တော့နဲ့ခွန်အားယူသွားဖို့ကျွန်တော်တို့ဆွေးနွေးသွားဖို့အခွင့်အ ጋ ခွင့်ကာရတဲ့တောကြောင့်တကယ်ပဲ Jesus တင်ကြောင့်လည်းထက်လောင်းပြီးတော့မပြောချင်ပါလေဆိုတော့ အဲ့ကျွန်တော်နှစ်ချက်နောက်နှစ်ချက်လေးနေပါတော့ဒီကနေ့ကျွန်တော်ခွန်အယူဖို့ဖြစ်တဲ့ဆိုတော့ယောမအကန်ချင်းကအငယ်ရှိကိုကျွန်တော်ရှေးဥစွာဖတ်ချင်ပါတယ်ယောမအကန်ချင်းကအငယ်ရှိငါတို့ဒီအပြစ်ရှိစဉ်ပင်ခရတော်ဒီငါတို့အတွက်ကြောင့်အသေးခံတော်မူဒီဖြစ်၍ဖီးယန်းသခင်ဒီငါတို့ကိုအပယ်များလို့ ခရစ်တော်မူ리고ငါတို့အထင်ရှားစွာပြတော်မူ၏တဲ့ဆိုတော့ဒီနေရာမှာငါတို့ဒီအပြစ်ရှိတဲ့အချိန်မှာတော်တော်လေးအရေးကြီးပါတယ်အပြစ်ရှိတဲ့အချိန်မှာကောင်းစားနေတဲ့အချိန်မှာမဟုတ်ဘူးအောင်မြင်နေတဲ့အချိန်မှာမဟုတ်ဘူးအပြစ်ရှိစဉ်ပြင်တဲ့ဘယ်သူကလဲဆိုတော့ခရစ်တော်ဒီတဲ့ငါတို့အသွက်ချလူတွေမကောင်းတဲ့အချိန် ကိုဆိုးသွွင်းတဲ့အချိန်လောကမပြေစုံတဲ့အချိန်အားနေတဲ့အချိန်မှာကို့ဘက်မှာအကောင်းဆုံးသောသူကအမြဲတမ်းရက်တည်ရဲဆိုတာဒီနုကပတ္တကိုကျွန်တော်နှလုံးသားထဲမှာအချိန်ချင်းကြားတဲ့အခါမှာတကယ်ပဲလုံးဝနိုင်လို့မရတဲ့ဘုရားသခင်ရဲ့ပျော်ရွှင်ခြင်းကအချိန်ပေါင်းများစွာမြင့်ရည်တဲ့ကျွန်တော်ချီးမွမ်းခြင်းကိုဘုရားရှင်ကိုကျွန်တော်ချီးမွမ်းခဲ့ရတယ်။ဆိုတဲ့နေရာမှာ ကျွန်တော်အသက်သာမှာလေအာကျွန်တော်ခဏခဏကျွန်တော်အတသေးခံမှုပါတယ်ဆိုတော့ကျွန်တော်အသက်သာမှာလေတချို့မုံနိုင်တွေကျွန်တော်ပြစ်တန်းခဲ့တယ်တချို့လမ်းဟောင်းလေးတွေကျွန်တော်ပြစ်တန်းခဲ့တဲ့အရာတွေလည်းရှိတယ်ဒါပေမဲ့ကျွန်တော်အတိအကြာပြောချင်တဲ့အရာကြတော့ပါလေဆိုတော့ဒီကနေ့ကျွန်တော်တို့စိုးသွွနေတဲ့အချိန်မှာပြည့်ရှိတဲ့အချိန်မှာပြလူအနေနဲ့ကြီးလိုက်တဲ့အခါမှာ လောကချစ်စရာလောကမရှိတဲ့မကောင်းတဲ့အချိန်မှာငါတို့ပြမအရစ်တီပေးတာကကျွန်တော်တို့ရက်ွက်လူကြီးမဟုတ်ဘူးကျွန်တော်တို့ရဲ့အဖေအမေလေးမဟုတ်ဘူးမိသားစုတောင်မှတစ်ခါတည်းမပြောနိုင်တော့မိသားစုတောင်မှမိကသုံးမလို့မရဘူးမိကပြောလို့မရဘူးငါဆူတောင်းလာလေဆူတောင်းလာတာလဲကြာပြီခင်ဗျားတို့ အသာရှောင်းစူတောင်းတဲ့ချိန်ကလည်းမနှဲတော့ဘူးခမရသူမိရေအများကြီးကြာပြီငါတို့မိကူမတတ်နိုင်တော့ဘူးအရှုံးပေးလိုက်တယ်ဆိုတော့မိသားစုတွေလည်းအများကြီးရေကျွန်တော်လည်းကြားခဲ့ဘူးတဲ့မိသားစုတွေအများကြီးပါတယ်ဒါပေမဲ့ဖီးယားသခင်ရဲ့ချစ်ချင်းမေတ္တာကဒီနေရာမှာဘယ်သူတွေကိုရွေးကောက်လဲဆိုတော့ချက်စရာလုံးဝမကောင်းနေတဲ့အချိန်မှာပြင်ဟာတို့အဖြစ်ကြောင်း ခွေတော်ကကျွန်တော်တို့တဲ့ရှက်တိပေးတဲ့ဖရားအမြင့်မြဆုံးသောဖရားသခင်ကဒီကနေ့အကြီးမားဆုံးသောအချက်နဲ့ဒီကနေ့ကျွန်တော်တို့ကိုဖိတ်ခေါ်နေတာဖြစ်တယ်။အမြင့်ဆုံးကျွန်တော်တို့ကိုကြိုးဆိုးနေတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့အသက်တာမှာတကူးအရှိဆုံးသောဖရားကိုပဲမှအမြဲတမ်းပါတယ်ဆိုတော့မမေးပါနဲ့။လုံးဝတပတ်သက်အချက်လုံးလဲကျွန်တော်တို့အာခိုင်းနိုင်ပြီးတော့မှကျွန်တော်တို့အာတခြင်းတွေမှာလည်းကျွန်တော်တို့ကပြရည်မှာလည်းကျွန်တော်တို့ ဖတ်ခဲ့တဲ့အရာတွေအမျိုးမျိုးပါเนาะကျွန်တော်တို့အာဖရားရဲ့ချစ်ခြင်းမေတ္တာပေါ်ကျူးတဲ့အာတချို့အာအသံတွေလေးကျွန်တော်အများကြီးကျွန်တော်ဖတ်ခဲ့ရပါတယ်ဆိုတဲ့နေရာမှာတကယ်ဖရားသခင်ရဲ့ချစ်ခြင်းမေတ္တာအဂဘေချစ်ခြင်းမေတ္တာတပတ်တဲ့အခြေဖြစ်တယ်တပတ်တဲ့အခြေဆိုတာလူတွေ ਨੇ လုံးဝစန့်ကျင်ဘက်ဖြစ်တဲ့အရာဖြစ်တယ်ဘာကြောင့်လဲဆိုတော့ဘာကြောင့်စန့်ကျင်ဘက်လောက်လဲဆိုတော့ဒီကနေ့လောကကြီးမှာလောကရဲ့တောင်းဆိုမှုကဗာလဲဆိုတော့ ကျနော်ရက်꿰မာတော်မှပါနော်ဘယ်နေရာပဲဖြစ်ဖြစ်ရွာမှာပဲဖြစ်ဖြစ်ကိုရက်꿰မှာပဲဖြစ်ဖြစ်လူတွေကအကောင်းတွေပဲရွေးကြတယ်စတိုးဆိုင်တွေမှာကုန်ဒီကုန်စုံဆိုင်တွေမှာနော်ဆိုင်ရောင်းမဲ့သူရှိရင်လေရုပ်ချိုးရမယ်ခံရမယ်အသားနည်းနည်းဖွေးရမယ်အရက်ကဒီလောက်လောက်ဖြစ်ရမယ်ပညာရည်ချင်းကအ ਨੇ စုံပွေးရရမယ်လူတွေကလည်းလောကကြီးရက်တောင်းဆိုမှုကဒီခဏ ကျွန်တော်တို့လောကကြီးတောင်းဆိုမှုတွေဒီကနေ့ဖျားရဲ့မျက်နာတော့ကျွန်တော်မမြင်နိုင်ပါဘူး။ကောင်းလို့လှုပ်မဟုတ်မကောင်းတော့လဲဖျားရဲ့အချစ်နဲ့ကျွန်တော်တို့ကိုဖိတ်ခေါ်တယ်။ဒါကြောင့်ဒီကနေ့မကောင်းတဲ့သူကိုအားနေတဲ့သူကိုခွန်အားနေတဲ့အချိန်မှာခြေဆရာလုံးဝမကောင်းတဲ့အချိန်မှာရရာဆရာလုံးဝမရှိတဲ့ဘဝအခြေအနေမှာအမြဲတမ်းကျွန်တော်တို့ကိုမြည်တယ်အချစ်နဲ့ဖိတ်ခေါ်တယ် ခလုံးချင်းနဲ့ဖိတ်ခေါ်ရဲ့ဆိုတော့ပို့ကောကဒီကနေ့ကျွန်တော်ဆွနာကျွန်တော်ဖတ်သွားလိုက်ဖတ်သွားလိုက်ခွစ်တော်ကြီးငါတို့အသွက်ကြောင့်အယူခံပြေးတယ်မဟုတ်ဘူးအသေးခံတော်မူကြီးဆိုတော့ကျွန်တော်လောကမှာလောကမှာကျွန်တော်တင်ငယ်ချင်းတွေဖွင့်တာတင်ငယ်ချင်းတွေအပေါင်းတဲ့နေကျွန်တော်ရှာတာ ကျွန်တော်တို့အကောင်းဆုံးဖြစ်မဲ့ငွေချင်းလို့ကျွန်တော်တို့ခေါ်လိုက်တဲ့ဖွဲလိုက်တဲ့မိဖွေလိုက်တဲ့ငွေချင်းတွေဒီကားကလေးမှာဘဝမှာလေအမြဲတမ်းကျွန်တော်တို့အဲ့အတွက် positive မဖြစ်ဘူးဒီကားကလေးမှာအနုလက္ခဏာနဲ့ရှိနေတဲ့အချိန်တွေလည်းအများကြီးရှိတယ်ဒါကကျွန်တော်တို့ကိုကိုယ်တိုင်းစိတ်ကြိုက်ရွေးချယ်တဲ့လောကရဲ့သဘောဆောင်မှုဖြစ်တယ်ဆိုတော့ဒီကိရိကျွန်တော်တို့နှုတ်ကပါတစ်ထမ်းမှာဆုံးကျွန်တော်ဖတ်သွားသလိုသဖတ်တဲ့အချိန်

သာရကိုယုံကြည်သောသူအပေါင်းတို့ဒီပျက်စီးခြင်းလို့မရောက်တဲ့ထာဝရအသက်ကိုရဖို့ဘုရားရှင်ကကျွန်တော်တို့ကိုရွေးချယ်ခန့်ခွဲထားတာဖြစ်တယ်။ဟာလေလုယ။ဟာလေလုယ။လောဆောင်ဒီကနေ့ကျွန်တော်တို့အပေါင်းအသင်းတွေထဲမှာရှာကြည့်လိုက်ပါ။ဒီကနေ့တည်တည်တည်တိုင်အောင်သစ္စာရှိတဲ့တငယ်ချင်းရှိကောင်းရှိလိမ့်မယ်။ဒါပေမဲ့အဖို့အခါတော့အများကြီးပေးဆက်ရမယ်။ဒီလောက်ဆောင်ကိုယ့်အတွက်နော်ကိုယ့်ရှိမှ လုံငယ်ဘူဝမှာခါးတယ်လင်းပဲအဖွဲအဖွဲရှိရဲအဖွဲလိုက်အဖွဲလိုက်ရှိရဲသူ့အဖွဲနဲ့သူ့အွက်ကလေးအဖွဲဆိုတ ahanan แยกွက်သွွားတဲ့အခါမှာဥမ္မာလမ်းမှာပြဿနာတက်ပြီတက်တဲ့အခါမှာကို့အဖွဲကကလေးဆိုကလေးအဖွဲကိုခေါ်ပြီးတော့ပြန်ခြေတဲ့ဒါကဟုတ်အရှင်တို့ကပုံမင်းတယ်ဆိုတော့ကျွန်တော်ပြောနေတဲ့အရာကအရှင်ဆုံးကျွန်တော်တို့ဘက်ကပါပြီတော့မှကျွန်တော်တို့ဘက်မှာရစ်တီပေးဖို့ဆိုတာကျွန်တော်တို့အရှင်ဆုံးပေးဆရာတာဖြစ်တယ်ဒါလောကရဲ့တောင်းဆိုမှုဖြစ်တယ် 咱们培养的企业，橄榄七个，六月大丰收起来，上几百个的。干嘛个？嗯、没干部，老外今朝那个没干部，培养的今朝老少奶奶嘛是无。培养嘛培养那个对巴都 n 嘛，喏，明年嘛培养谁来的？他都没有。反正培养个，今朝培养好了。今朝罗贝在西亚国没罗贝呢。 လောလောကိုအချစ်နဲ့အမြဲတမ်းကျွန်တော်ကိုဖိတ်ခေါ်တဲ့ဘုရားဖြစ်တယ်။ဟာလေလုယ။လူတွေမှာကိုယ်ဖက်ပါအောင်ကျွန်တော်တို့ကစီရင်ရတယ်။တငွေချင်းတွေကိုရှာရတဲ့အများကြီးရှာရတယ်။ကိုယ်စစ်ချရွေးတဲ့တငွေချင်းဆောင်မှတခါလေမှစိတ်ပြက်ပြီးရောမှအပေါင်းအသင်းကနေဖြစ်လိုက်တဲ့လူတွေလည်းအများရှိတယ်။ဒါမဲ့ကျွန်တော်ကိုကူကြတဲ့ဘုရားယေရှုခရစ်တော်ကအသေးခံတော်မှုအသေးခံတော်မှုပြီးွေတဲ့တေဒီချိတိုင်အောင်အသေးခံတော်မှုပြီးွေ ငါတို့အတွက်ကြောင့်ပေးဆက်ခဲ့တဲ့ဖခင်ရဲ့ချစ်ချင်းမေတ္တာဖြစ်တယ်။အဲဒါကြောင့်ဆုံးရကျွန်တော်တို့တခြင်းဆိုတဲ့။ဘေယာနဲ့မှနိုင်စားလို့မရနိုင်တဲ့။ဘေယာနဲ့မှအစားထိုးလို့မရနိုင်တဲ့အဲ့ဒါ။လူတွေကအစားထိုးတဲ့ဒါတယောက်မကောင်းဘူးဆိုတော့နောက်တယောက်ကိုကျွန်တော်အစားထိုးခေါ်လဲရှာတယ်။မိတ်ဖွဲ့တယ်။ဒီမေတ္တာရဖို့ရင်အမျိုးမျိုးနဲ့အကြောင်းအမျိုးမျိုးကျွန်တော်ဖန်တီးပြီးတော့မှမေတ္တာရနိုင်ဖို့ကျွန်တော်ပေးဆက်ရတယ်။ဒီကနေ့ဖခင်ရဲ့မေတ္တာဖခင်ရဲ့ချစ်ချင်းခံစားနိုင်ဖို့ရဒီကနေ့ကျွန်တော် ကျွန်တော်တို့အ팀မှာရှိရဲ့နော်ဒီ online ကနေကြည့်စုတဲ့ဏီကောင်မောင်မရေဘုရားအွဲ့ဘလောက်ပေးဆက်ခဲ့လဲဘုရားအွဲ့ဘလောက်ကောင်းမှုလုပ်ခဲ့ဘူးလဲ။နှောင်တအလေးပဲဘုရားကတောင်းဆိုနေတာဖြစ်တယ်။အဲ့ဒါကြောင့်ဘေယာနေမာနိုင်စလို့မရနိုင်တဲ့အစားထိုးလို့မရရစို့အစားထိုးလို့မရတာအဲ့ဒါကြောင့်ကျွန်တော်တို့ဘုရားအွဲ့မွေးမွေးခရေကဘသူကဘုရားအွဲ့ ပေးစားခဲတူရှိလေကိုကိုကျွန်တော်အမေးမဲဆိုရင်တော့ဒီကနေ့ကျွန်တော်တို့ကအပြေးဆိုတာကျွန်တော်ရှားနိုင်မှာမဟုတ်ဘူးသိမှာမဟုတ်ဘူးအဲဒါကြောင့်ဒီကနေ့လောကကြီးမှာလောကရဲ့တောင်းဆိုမှုကဘာတွေလဲဆိုတော့အကောင်တွေပဲလောကကတောင်းဆိုရယ်အောင်ပီနဲ့တူကိုပဲလောကကတောင်းဆိုရယ်အလုလို့ပို့တောင်းမှာအလောရှောက်ပို့တောင်းမှာရုပ်ရဲ့ခက်မှအသားနေနေဖွေးမှစစ်စဆိုင်ကောင်းမှဖယားကဓာရီရွှေးချင်နေတော့ကျွန်တော်တို့ပဲ ကျွန်တော်တို့ဒီကနေ့ကျွန်တော်ဖះเจ้าတက်မဲ့သူကအဲ့အမိတ်ကဒီလောက်ဖြစ်ရမယ်အသားနဲ့ဖွေးရမယ်စကားကောင်းကိုပြောနိုင်ရဆက်ဆံရေးကောင်းရမယ်ဆိုပြီးဒီကနေ့ကျွန်တော်ဖះเจ้าတက်တဲ့အခါမှာဒီလိုအရေးအချစ်နဲ့တတ်မှတ်ပြီးတော့မှခေါ်ချင်းခံတဲ့ယုံကြည်သူတွေဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ဘယ်လိုလုပ်မလဲတော့ကြောင့်ဖះတဲ့ကြည့်ချင်တဲ့မေတ္တာကပါလဲဆိုတော့ဖះကအချစ်ကိုပဲတောင်းတာဖြစ်တယ် hallelujah ဖះတောင်းဆိုတာကပါလဲအချစ်ပဲပညာလေးအတိတ်ကမဟုတ်ဘူးတောင်းဆိုနေတာမဟုတ်ဘူး က ed like ောင်းရတဲ့ငายရဖို့ဖယိုက်မျက်နှာตาရဖို့စေတန်းအောင်မလဲမဟုတ်ဘူးမအောင်မလဲမဟုတ်ဘူးရွေးခတ်မှမလဲမဟုတ်ဘူးအဲ့တော့ကြောင်ဒီကနေ့ကြီးမာသောချစ်ချင်းအချစ်စစ်ဆိုတဲ့အကောင်းစင်လေးနဲ့ကျွန်တော်တို့ဒီကနေ့ခွန်အားယူတာဖြစ်တယ်အဲ့တော့လောကမှာလူတွေကအဲ့ဒီအရာတွေကိုကျော်လွှားနိုင်ဖို့ရံအတွက်လူတစ်လုံးသူတစ်လုံးဖြစ်နိုင်ဖို့ရံအတွက်လူတွေကဘာတွေလှုပ်လဲဆိုတော့လူတွေလှုပ်နိုင်တဲ့အရာဘာသာတရား religion လူတွေကရှိတယ်လောကမှာအခုကျွန်တော်ပါတာကြီး၄ခုရှိရယ်အမျိုးမျိုးအကုန်လုံးကအဲ့လိုအကုန်လုံးကဘာသာတရားတွေမှာတော့ကောင်းတဲ့အရာတွေပဲကျွန်တော်တို့အသွန်သင်ကြရချပြကြရလူကြီးတွေကချပြကြရတယ်ဒါပေမဲ့အဲ့ဒီချပြနေရယ်လိဂျီယန်ဆိုတဲ့ဘာသာတရားကလူတွေကိုပါဘယ်အစင့်ดิရောက်လဲဆိုတော့ဘယ်အစင့်ดิအများအပြစ်ပို့ဆောင်လဲဆိုတော့အခုကျွန်တော်တို့လောကချင်းမှာဘာသာတရားတွေအများရှိတယ်ယုံကြည်မှုတွေအများကြီးရှိတယ်အမျိုးမျိုး early atema ba ta daya ga jino lo be asin ti be level ti po saung be le soar de ba ta daya ga pyin ban chin ba ta daya ne jino lo jho sa a thut de akawng soung ne jino lo chetet bi jaw ma akawng soung ne jino lo pyin sin bi jaw ma bhaya ye myet nat ta ya bu jino lo jho sa de akha ma a di ba ta daya ne twar de akha ma ta ka de lin tacho ga ma kawng mu အိုးသုတောင်းနဲ့သုတောင်းအာသာနဲ့အချိန်မှသုတောင်းနဲ့ဖရားနဲ့ပို့ပြီးတော့မှနှီးလာသူကိုခံစားရတယ်။အသာရှောင်းသုတောင်းမှလာတဲ့ပို့ပြီးတော့မှနှီးတယ်လို့ခံစားရတယ်။အိုးကျွန်တော်ကဟိုပို့ပြီးတော့မှကျွန်တော်ဝိနေယေနော်ဝိနေယေဆံတဲ့အိုးပို့ပြီးတော့မှကျွန်တော်ဖရားနဲ့နှီးကပ်တယ်လို့ခံစားရတယ်။အိမ်မက်မှာလည်းတဖြည်းဖြည်းကောင်းလာတယ်ကျွန်တော်စံစာဖတ်လာတာနဲ့အဆင်ပြေလာတယ်မိသားစုနဲ့လည်းအဆင်ပြေလာတယ်ဟဲ့ပြဿနာကပတ်ဝန်းကျင်နဲ့အဆင်မပြေတော့ဘာသာတရားနဲ့တွားတဲ့အခါမှာ အဲ့ဒီဘာသာတရားเนี่ยတော်လိုက်အခါမှာဘာသာတရားဆိုတာဘဘေးအတိုင်းဓာတ် ठी ကိုပဲကျွန်တော်တို့ကိုခြပြလဲဆိုတော့နီလန့်နီလန့်အစိတ်ကိုပဲကျွန်တော်တို့ဘာသာတရားကပြနိုင်တာဖြစ်တယ်လောကမှာဘာသာတရားအများရှိတယ်โอ้ဘာသာအများရှိတယ်အကုန်လုံးကခြပြတယ်ခေါင်းနဲ့အရာတွေခေါင်းနဲ့အရာတွေပဲဒါမဲ့လုံးဆောင်ချက်ကဘာကြီးလဲဆိုတော့ကျွန်တော်ဒီကနေ့လုံးဝကိုစဉ်းစားပြီးတော့မှသုံးသပ်ဖို့လိုအပ်ပါတယ်အဲ့ဒီကျွန်တော် ฉาปเยอะจรพวกนีแลนไปนี่เดบาตาเทโอโลจีดามอออทีโอรีป้อเนาะทีโอรีไอ้นี่อายาริก็จรพวกไปอต้านตาที่ปูเลยဆိုတော့โห조사မှုริดามิเมี้ยอဲล่ะถတ်ลုတ်ป่ะถတ်ลုတ်ป่ะตะชูจารอถတ်ลုတ်တယ်ถတ်ลုတ်တယ်ตะปတ်ลောက်ตะลောက်ลောက်ตะเนลောက်กางๆนี่조사เนี่ยพยาเยอโลโรเนี่ยอသက်ရှင်နိုင်တယ်ไอ้นี่အချိန်မှာတော့ခေါင်းจิต tâm လို့အသက်ရှင်လေလို့ကုကုကု ठी အစတောင်းလာလဲပုံပြည့်တယ်လူပဲဟိုညတော်နဲ့ပုံပြည့်တယ်လူပဲခံစားတယ်ဒါလဲဟုတ်ဟုတ်နိုင်ပါတယ်ကောင်းနိုင်ကောင်းပါတယ်ဒါလဲစိုးတာမဟုတ်ပါဘူးဒါပေမဲ့ဘာလဲဆိုတော့အဲ့ဒီနေလန်းဘာသာတရားကကျွန်တော်တို့ကောင်းကင်နိုင်ငံပို့နိုင်တယ်မဟုတ်ဘူးနိုင်ဘူးအဲကြောင့်လူတွေကဘာသာတရားနဲ့နော်ကောင်းကင်နိုင်ငံရောက်ဖို့ရံတဲ့ဘာသာတရားဆိုတဲ့အရာ Village နဲ့စ조사ပြီတော့မှဖျားကိုရှာကြတယ်ဒါမတည်းအဲ့ဒီအရာကကျွန်တော်တို့ကိုပါပေးလေဆိုတော့ ကျွန်တော်တို့ကိုပြန်ပန်းဆိုက်တယ်အဲ့ဒီအရာတွေကအဲ့ဒီဘာသာတရားကဘာဖြစ်စေလဲဆိုတော့ကျွန်တော်တို့ကိုအကျင့်ကောင်းมาရမယ်အဲ့ဒါလုံမလုံမယ်ဒါလုံမခင်ဗျားကအစဉ်ပြေမယ်ဒါလုံမခင်ဗျားကအဲ့ဒါလုံနိုင်မယ်အဲ့ဒါကဘာသာတရားချပြတာကပါလေဆိုအကျင့်အထစ်အကျင့်တရား happy အဲ့ဒီအစဉ်မရှိ ठी ပဲပို့ဆောင်တာဖြစ်တယ်အဲ့ဒီဘာသာတရားကဒါကြောင့်ဒီငယ်ကျွန်တော်အသက်တာမှာ အတဲ့တမှာအဲ့ဒီဘာသာတရားနဲ့သွွားတဲ့အခါမှာဘာသာတရားနဲ့ပဲကျွန်တော်တို့ကိုယ့်ရဲ့ကိုယ်နည်းကိုဟန်နေပဲကောင်းမယ်လို့အကောင်းတစ်ခုနဲ့ပဲကျွန်တော်တို့စဉ်းစားပြီးတော့မှဒီ focus ဟိုကျွန်တော်တို့ focus ထားပြီးတော့မှသွားနေတဲ့အခါမှာကျွန်တော်တို့ကပါလဲဆိုတော့ကိုယ်ကောင်းနေတဲ့အချိန်မှာကျွန်တော်တို့ကဘရားတာအစ်စ်မှန်ဖြစ်တယ်ကိုဟောဟာတစ်ခုလှုပ်လိုက်တဲ့အခါမှာဟိုနည်းနည်းဟွာလှုပ်လိုက်တဲ့အခါမှာစုမတောင်းနိုင်ဒေါတဲ့အခါမှာလောကရဲ့ဘုံတိုင်းအမျိုးမျိုးကျွန်တော်ရင်ဆိုင်တဲ့အခါမှာ ကျွန်တော်ခလုတ်တိုက်ပြီတော့မှာလေကြားတဲ့အခါတွင်ကျွန်တော်တို့ကပါဖြစ်လဲဆိုတော့အိုးငါကမကောင်းတော့ဘူးအခါမကောင်းတော့ဘူးအဲ့ဆုံးငါကအခုချိန်မှာဘရားသားမဖြစ်တော့ဘူးဆိုပြီးတော့มาအထင်ပြီတော့มาကိုကိုကိုဟိုးစိတ်တော့ကြာပြီတော့มาလောကကြီးမှာဒီကနေ့ပြင်ပန်းဆိုတာ ਨੇ ဘဝကိုကူခတ်နေတဲ့လူတွေအများကြီးတယ်တဲ့ဆုံးဒီကနေ့ကျွန်တော်တို့ရှာရမှာကပါတယ်အထက်ကျွန်တော်ရှာရမှာကအဲ့ဒီတရားလေးပဲလားမဟုတ်ဘူး လူတိုင်းမှာဘာသာတရားရှာကြတယ်။ဘာကြောင့်လဲဆိုတော့လူဘွားကမပြေစုံဘူး။မပြေစုံတဲ့အခါကျတော့ကိုယ့်ကိုယ်ကူညီမယ့်အတူနော်ကိုယ့်ကိုယ်ကူညီမယ့်အတူ။အောင်ဘွားတော့လူတိုင်းကစိုးရိမ်ကြတယ်။အဲ့ဒါကြောင့်ဒီချမ်းသာအုပ်ကြီးကဖြစ်လာတာ။ဘုရားရှင်ကသူພັນစင်းတာနဲ့လူတွေကိုအင်မတန်မှချစ်တဲ့အခါကျတော့ဒီတိုင်းစွန့်လွတ်လို့မြောင်း။စကားပြောတယ်။အရင်ဥယျာဉ်ထဲမှာဘုရားရှင်က ညနေတိုင်းမှာအာဒန်နဲ့ဧဝရဲ့စကားပြောပြီးတော့မှဆင်းပြီးတော့မှအမိထားရဖွင့်တယ်။ဖျားကိုယ်တိုင်းသွားတဲ့အခါမှာတော့လူတွေကကြာဆုံးသွားတယ်။နောက်ဆုံးတော့ဖျားကကျွန်တော်တို့ဒီခက်မှာဒီယာစုမှာအသက်ရှင်နေကျွန်တော်တို့ကတကယ်ပဲဂျေဆုတော်ခံစားရရတာဖြစ်တယ်။ဂျေဆုတော်ကာလမှာခံစားရရတာဖြစ်တယ်။တကယ်ပဲဒါဖျားရဲ့ဂျေဆုတော်တသက်ဖြစ်တယ်။ကျွန်တော်တို့အရင်ဥကြီးမဟုတ်တော့ဘူး။ ကိုနေတဲ့အိမ်မှာတချို့တွေကတိုက်အိမ်ဖြစ်မယ်တချို့တွေကနော်တိုက်ခန်းဖြစ်မယ်ချိုးတွေကပြင်ဆောင်အိမ်ဖြစ်မယ်တချို့တွေကတေးအိမ်ဖြစ်မယ်နေရမရွှေ့တော့ဘူး노ကပတ်တော်ရှိတဲ့နေရာတိုင်းမှာဒီကနေ့ဘုရားသခင်ရဲ့အလိုတော်ဗါလဲဆိုတာဒီကနေ့ကျွန်တော်လေးလာလို့ရတယ်နားလေနိုင်အောင်လဲဖြတ်ပြီးတော့မှဒီကနေ့အလုံးကပတ်ချိုးအပ်ပြီးဘုရားသခင်ရဲ့အဖြစ်တရားဘုရားသခင်ရဲ့ချစ်ချင်းမေတ္တာကိုဒီကနေ့ကျွန်တော်တို့လုံးဝကိုတေချာပေါ့ပါတော့နော်ကျွန်တော်တို့အာနားလေနိုင်အောင် ကျွန်တော်ဖတ်လို့ရအောင်လူတွေလှုပ်ထားတဲ့အရာပေါ့เนาะဒီနေပင်ရအစစ်စစ်စ조사မှုအဖြစ်ဒီကနေ့ကျွန်တော်တို့ဒီခက်မှာနိုကိုဘတ်တော်ဖတ်ရတယ်ကြည်ရတယ်ဘမလိုမရရင်ကိုယ့်ရဲ့เนาะမာရသန်အတီးတီးနဲ့လဲစံစာအုပ်တွေလှုပ်တယ်အဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့အသက်သာပါလေစံစာအုပ်ရှိပြီးတော့မှစံစာအုပ်ရှိပြီးတော့မှဒီနေရာမှာစံစာအုပ်ရှိပြီးတော့မှအထဲမှာဖရားမရှိမှ တကယ်ပဲဆိုဆိုရင်စာခေါင်းတဲ့အချိန်ဖြစ်လာတယ်ရိခဲ့မှာဒါကြောင့်လူတွေကလည်းဒီခေတ်မှာဖခင်တရားတော့တိကျတယ်တရားတော့တိကျတယ်အဲ့ဒီဖခင်ရဲ့တရားတော်တွေเนาะပိဋကတော်တွေအိမ်မှာအချို့အိမ်တွေမှာဆိုအကျမ်းစာအုပ်စဲအုပ်ရှိကောင်းရှိနိုင်တယ်ငါအုပ်မရှိတဲ့အိမ်လက်ရှိမှာပါခွေရံဖြစ်ပြီးတော့မှာဒါမဲ့တရားတွေကိုကျွန်တော်အပြည့်တင်တာမဟုတ်ပါဘူးတရားတွေပဲရှိတယ်ကျွန်တော် ပြားမရှိမှာကိုတအားကြောက်ကြកောင်းတာဖြစ်တယ်အဲ့တော့ကျွန်တော်ဒီခဏဒီကျွန်တော်အတိတရားအတိတရားဆိုတော့တရားဖြစ်တယ်အဲ့ဒီတရားเนี่ยကျွန်တော်ចန်းစာဖတ်ဘူးတယ်ចန်းပိုက်တွေလည်းအဲ့အများကြီးရခဲ့ဘူးတယ်កောင်းကင်နိုင်ငံရောက်တဲ့အခါမှာဒါနဲ့ကောင်းကင်နိုင်ငံဝင်လို့မရဘူးယေရှုရှိလာဆိုတဲ့အရာ ਨੇ ကျွန်တော်ဝင်ရမှာဖြစ်တယ်အဲ့တော့ကျွန်တော်အသက်တာမှာတကယ်ပဲဘုရားသခင်ခွិតတော်ကအသက်ရှင်လာကိုယ်ကိုယ်တိုင်းကတကယ်ပဲဘုန်းအကန်တကယ်အစစ်မှန်လား အဲ့ဒါတေးချာဖို့တအားလိုတတ်တယ်သူတို့ကြာတော့ကျမ်းစာအုပ်ရှီယုံနဲ့ကျမ်းစာအုပ်ဖတ်ဘူးယုံနဲ့ခေါင်းကျွနိုင်ငံရောက်မယ်လို့အထင်နဲ့ဘာသာတရားလူ religion man လူเนาะ religion man လူရအများကြီးရှိတယ်လောကမှာခရိယန်အတိုင်းဝဲမှာရှိတယ်ကျမ်းစာအုပ်ရှီယုံနဲ့ဒီကနေ့ကျွန်တော်တို့တရားကြားယုံနဲ့ဒီကနေ့ကျွန်တော်တို့ခေါင်းကျွနိုင်ငံမရောက်နိုင်ပါဘူးအဲ့ဒါကြောင့်ရှင်ယော့ခန်းကျိုးငယ်16မှာတရားတည်ယုံနဲ့မဟုတ်ဘူး ပါနဲ့ရမလဲဆိုတော့ထာဝရအသက်ရောက်ယေရှုခရစ်တော်လောကဒိုင်မှာအသေးခံခဲ့တဲ့ကျွန်တော်တို့မကောင်းတဲ့အချိန်မှာပြင်အပြစ်ရှိခြင်းပင်ခရစ်တော်ဒီငါတို့အသက်ကြောင့်အသေးခံတော်မူပြီးဖြစ်၍ဖ ia သခင်ဒီငါတို့ကိုအပေမြလို့ချစ်တော်မူ리고ပြရတဲ့ဗျာရှင်အဲ့တော့ကြောင့်ကျွန်တော်တို့နောက်ဆုံးသောညမှာကျွန်တော်တို့နောက်ဆုံးသောနေ့မှာနောက်ဆုံးသောကာလမှာ ကျန်းစာអូផាប់ពូឡាဆိုတဲ့អាយ៉ាណេះកោញជនណែងងាវេលលំមាយអ៊ូចាំបាយអល័យបានលេមាយអ៊ូតិគ្នេជណរោគូតោមសូរេអាយាកបាលេဆိုរេតិអគ្រិតអូគូយ៉ាឡាခ្វិតអូគូស៊ីခ្វិតអូស៊ីឡាခ្វិតអូគូលេខានឡាទីတဲ့អាយ៉ានេះមិនហៅဘူးអអាចោតាះសូរ៉ាកតិគ្នេជណរោគូមិនលត់နိုင်ပါဘူးណៅហោចអチェណេតិហូកា ဒါဆိုရင်တရားကမလုပ်ဘူးဆိုရင်ဒီကနေ့ကျွန်တော်တို့ပါလို့ရမလား။ဖရားကိုဆရာရမဖြစ်တယ်။ဟာလေလုယ။ဟာလေလုယ။ဟာလေလုယ။ဒါကြောင့်ကျွန်တော်အသက်တံပါလေ။ဖရားရှိမှပဲအစဉ်ပြင်းမှာနော်။ဖရားရှိမှပဲ။လောကမှာတရားတွေအများရှိတယ်။ဟိုးကျွန်တော်နေကိုဘုန်းတော်ပါဒမှာလဲတရားတွေအများကြီးရှိတယ်။ရှိတယ်။ရွှေကြရယ်။ငရုံမှာလဲရှိတယ်မွတ်စလင်မှလဲရှိတယ်တရားတွေအများရှိတယ်။ဒါပေမဲ့ အဲ့ဒီတရားတွေလောကကြီးမှာပါတာကြီးအများကြီးပါတာအသေးတွေလည်းအများကြီးပါတယ်အဲ့ဒီအแทမှာဒီကနေ့ဒီကနေ့ကျွန်တော်တို့ကဖရားရှိတဲ့သူဖြစ်ဖို့ hallelujah အဲ့ကျွန်တော်တို့မှာရှိတဲ့အแทမှာရှိတဲ့ဖရားကိုဒီကနေ့ကျွန်တော်တို့လုံးဝငှမှာဖရားရှိတယ်ငါကလုံးဝကိုနော်ဘုန်းအကင်းရတဲ့သူဖြစ်တယ်ဒုဒ္ဓမွေးပွားခြင်းခံပြီးတော့သူဖြစ်တယ်အလုံးမယုံကြည်မှုစိတ်ချမှုအပြည့်အဝရှိတယ်ဆိုတော့ခံယူချက်လေးကိုဒီကနေ့ကျွန်တော်တို့ လုံးဝရှိရမယ်အချင်းရှိလာပါတယ်။ဒါကြောင့်ဒီအတ္တတမှာဘုရားရှိမှပဲဒီကနေ့ကျွန်တော်တို့အစဉ်ပြေမှာဖြစ်တယ်။ဒါကြောင့်ဏိဂုံမဏမအများဘဝမှာနားမလည်နိုင်တဲ့ကျွန်တော်တို့ဘဝမှာအခက်အခဲတွေ။ဒီဖြစ်တဲ့အာရယောရှာကျွန်တော်တို့ရင်ဆိုင်ရမှာဖြစ်တယ်။အခါကလေးမှာနော်နေပြလေနေလေးတိုက်ပြီးတော့မှတချို့ကြတော့အတ္တီအာယာတိကုပြောင်းတဲ့အချိန်အများဖြစ် ဆယ်လာပိုင်းတော့ပေါ့နော်။နောက်နောက်နောက်လာရိမှာဆို။ဆားလာတော့မှဖြစ်တယ်။အချောင်းသားဘွားရိမှာဆို။လူကြီးလူငယ်ပါအားလုံးကအဲ့ဒီရာသီဥတုပြောင်းလာတဲ့အချိန်မှာဆယ်လာဆက်လာနေထွက်လာတဲ့နေထွက်လာတဲ့အခါမှာမနေ့ပိုင်းပဲဖြစ်ဖြစ်ဟိုညနေဆောင်ပဲဖြစ်ဖြစ်နေထွက်ပြီးတော့မှအရာုံတွေနဲ့နော်။လေတွေတိုက်ပြီးတော့မှတခုခုကိုလွမ်းတို့လိုလိုတခုခုတတိယတို့လိုလိုဖြစ်လာမှဖြစ်တယ်အဲ့ဒီအချိန်မှာ။ဆိုရဲအရာကဒီကနေ့ကျွန်တော်ပြောချင်တဲ့အရာက လောကကြီးကတောင်းဆိုနေတဲ့အရာကဒီကနေ့အခြေအနေကြောင့်မဖြစ်စင်နဲ့အရာတ í ဥသူ့ကြောင့်လည်းမဖြစ်စေပါနဲ့တရားကိုကြားဘူးရယ်ဆိုတဲ့အရာနဲ့ဒီကနေ့ကိုယ်ကိုယ်ကိုယ်တအားယုံကြည်မှုမရှိပါနဲ့ဖျားရှိရယ်ဆိုတဲ့အသည့်တရားနဲ့ဒီကနေ့အသက်သာမှာနော်မင်္ဂန်နဲ့လျှံကိုရွေးချယ်တဲ့ယုံကြည်သူတွေ စေမန်တော <Y> ်ယ <s chased> ုံကြည်သူတွေဖြစ်ဖို့ရတဲ့ဒီကနေ့ဘုရားရှင်အလိုချင်ဆုံးသောအရာဖြစ်တယ်။ဒါကြောင့်ပစ္စည်းချင်းတော့မရောက်ဘူး့တဲ့ဘုရားရှင်ရဲ့အသားတော်ကိုယုံကြည်တော်သူအပေါင်းတွေ။ဒါကြောင့်ဘုရားကိုရှိတော်သူဘုရားကိုတည်တော်သူကစွန့်နှံကျွန်တော်တို့ပထမဆုံးမှပြောတဲ့အရာ။အကျင့်ဆိုတဲ့အရာတွေနော်။ဘုရားရဲ့အလူဆိုတဲ့အလူတွေကိုဒီကနေ့ကျွန်တော်ကျမ်းစာထဲမှာကြီးလိုက်တဲ့အခါမှာ ဖယားလူတို့ကျွန်တော်တို့လူတွေပြောပြီးတော့မှတားလေးစားတဲ့တချို့တွေသူတို့အသက်သာမှလေဖယားရဲ့ပုံတံတန်နဲ့အနေအနေအထိုင်အကျင့်အပြုတ်အမူတွေအားလုံးကဒီကနေ့လူတွေအတွက်ဃောင်းသောပုံတက်တွေကိုပြနိုင်ခဲ့တဲ့ယုံကြည်သူတွေကျွန်တော်ရှိမှအများကြီးရှိခဲ့တယ်အဲ့တော့အဲ့တော့ကြောင့်ဒီခက်မှာယုံကြည်သူတွေကဘို့အရင်ကယုံကြည်သူတွေနဲ့ general salvation ကအတူတူပဲဖြစ်တယ်ဒီခက်မှာကြာတော့တိကြတယ်အကုန်လုံးတိကြတယ်ချိုးတောင်မှဘုရားတောင်သွားဆရာမလို့တော့အဲ့ဒီတရားကဘုံထဲမှာလဲရတယ်တချို့တွေတောင်မှဗာပြောလဲသုတောင်းကြတောင်မှမလို့တွေငါတို့လိုအပ်ချက်တွေဘုရားရှင်ကအကုန်လုံးသိရေကိုအတ္တိတရားဆိုတာဘာလဲဆိုတရားဘုရားမရှိတာအဲ့ကြောင့်ဘုရားလိုအပ်တာအဲ့ကြောင့်ခရစ်တော်ပဲလိုတယ်ခရစ်တော်ပဲလိုတယ်ဆိုတာ အဲ့ဒါကိုပြောတာအဲကြောင့်ဘုရားရှိတဲ့အခါမှာအတ္တတာမာပြောင်းလဲမှုတွေရှိလာတယ်ဘုရားရှိတဲ့အခါမှာဒီခန္ဓာကိုယ်ကြီးကပုံတည့်တဲခောင်းတွေဖြစ်လာတာဖြစ်တယ်အဲကြောင့်တချို့ကဘုရားမရှိဘဲနဲ့သရကျင့်ပြီးတော့မှကျင့်နိုင်သလောက်ကျင့်တယ်အဲဒါကြောင့်သရနဲ့ကျင့်တဲ့သူတွေကလည်းသရနဲ့ကျင့်နိုင်သလောက်ကျင့်တဲ့သူကနောက်ဆုံးတော့ဝေးလေးလေးပဲသူတို့နောက်ဆုံးတော့ဝေးလေးလေးပြန်ရောက်တာပဲသူများ online သူတို့လည်းអေါ်မှာ တို့များငိုလိုက်နေသူတို့ကလည်းငိုလိုက်ပါပဲဒါမို့ဘုရားရှိတဲ့သူတွေကတို့များငိုတိုင်းអော်တိုင်းမဟုတ်ဘူးဘုရားខိုင်းတဲ့នីឡាဘုရားខိုင်းတဲ့បုရားပြောတဲ့အတိုင်းយូរវេលလုံးမဟုတ်တော့ဘူးលេរតៃជိုင်းមកជញរលេនနေမယ်ဆိုရင်တော့ဒါជញររ ுக កូករស្ិះស្ងះရမှာဖြစ်တယ်ទិព្វရင်ကអពីនរဆိုင်တဲ့အခါမှာលេរតៃတိုင်းမှာခဏခဏញាញပြီးတော့မှលេးပြီးတော့ပြែរပြែរဆាក់ရတဲ့ទិព្វပြင်းမျိုးဆိုရင်ជញរဘယ်လိုလို့မလဲ လေတိုက်တံကိုလဲခံလိုက်ရမယ်အဲ့ဒီအရာကအမြင့်ဆွဲပြီးတော့မှအမြင့်ကြီးတဲ့မှာအမြင့်မြတ်မြင့်ဟိုထက်ထက်ရောက်ရောက်အမြင့်ဆွဲပြီးတော့မှအသက်ရှင်တဲ့ယုံကြည်သူတွေဖြစ်ဖို့ဒီခက်မှာယုံကြည်သူတွေတအားကြီးစုတော့ကာလမှာလိုအဆုံးတော့အရာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့အသက်တာမှာဘာလဲဖယားသခင်လိုချင်တဲ့အရာကဘာလဲတရားလားဖယားလားဖယားရှိတဲ့အခါမှာအဲ့ဒီတရားတွေကကျွန်ုပ်ကိုအမြဲတမ်းချပြရမှာဖြစ်တယ် พยายามရှိတဲ့အခါမှာအဲ့ဒီတရားတွေကကျွန်တော်လိုက်လိုက်နာပြည့်တာဖြစ်ရမှာဖြစ်တယ်ကျွန်တော်ကဖျားမရှိဘဲတရားနဲ့တွားနေတဲ့အခါမှာလဲလေဘိုးမုံကျတယ်ငါကဘယ်လိုဖြစ်တာလဲခဏခဏလဲတယ်ငါကဘယ်လိုဖြစ်တာလဲငါခဏခဏလဲတယ်တချို့တွေကဗာပြောလဲဆိုတော့ငါကတော့စမ်းစာလဲအလွတ်ရပြီရှင်ရောက်ကံကြိုးတော်ငယ်66လဲအလွတ်ရပြီတွားပြီအနစ်ချင်းလဲခံပြီတွားလဲဆိုတော့ငါကတော့စိတ်ချရခွာပြောကြတယ် သူတို့ကအဲ့ဒီအ widetilde တရားလေးနဲ့ဒီတရားချာနာယုံလေးနဲ့သူတို့ကလොမြောက်မယ်ဆိုပြီးတော့မှသင်ခဲ့ကြလို့ကိုကိုရိုင်တောင်ခရိယန်လားခရိဟန်လားဆိုတော့မသိကြဘူးအဲ့ဒါကြောင့်ပြဒနာခဏခဏတစ်တ္တဒါမဲ့လူတွေအမြင်မှာတော့လူတွေအချားမှာတော့ခရိယအဲ့ဒါကြောင့်ဘရားရှိဖို့လိုအပ်တာဖြစ်တယ်အဲ့ဒါကြောင့်ဒီကနေ့မိတ်ဆွေတို့ကျွန်တော်တို့အတ္တတာမှာနိကုမဏမာရောအတ္တတာမှာ ဖရားရဲ့အချက်ကိုပဲတည်တည်တံ့အောင်ရှင်ယောကံကြီးတို့အငယ်6မှာလဲအကုန်လုံးပြောထားတယ်။လုံးဝကိုနော်ပါတာထပ်ပြီးတော့မှပြန်ဆရာမလိုတော့အောင်ကျွန်တော်တို့နားလည်းရရတယ်။ယောမအခန်းကြီး9အငယ်ရှင်းမှာလဲမကောင်းတဲ့အခြေဆိုသွင်းလို့နဲ့အခြေမှပြင်းတယ်။မေတ္တာအချက်နဲ့ဒီကနေ့ကျွန်တော်တို့ကိုဆွေးဆောင်ပြီတော့မှအသက်နဲ့မြလဲပြီးတော့မှမေတ္တာကိုပြခဲ့တဲ့ယေရှုခရစ်တော် ဖ ያ ရဲ့အစ်ချစ်ကိုပဲအမြဲတမ်းကြားရအောင်ကြားပြီးတော့မှတသက်လုံးဒီအချားဟိုကျွန်တော်တို့နားလေးနေပဲကျွန်တော်တို့ဘဝအဆုံးသတ်သွားပါတယ်ဆိုရေးစားကောင်းပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်ဖရားကချစ်တယ်ကျွန်တော်တို့ကိုချစ်တယ်လို့ကောက်လိုက်မှအသိခံတယ်ဆိုတဲ့အရာကိုနားနဲ့ပဲကြားပြီးတော့မှနေလုံးသားနဲ့မှာဖရားနေရမပေးပဲနေဖရားမရှိပဲနေယုံကြည်စိတ်ချမှုမှရှိပဲနေဒီကနေ့ကျွန်တော်ဘဝအဆုံးသတ်မှာတကယ်ပဲ ကျောဆရာကောင်းတဲ့အချိန်ညဒီခေတ်မှာရောက်ပါပြီ။ဘာကြောင့်လဲဆိုတော့ဒီခေတ်မှာသူတို့လူကိုတိုင်းနော်အသွေးသားနဲ့တူဆောက်တာလည်းလူကိုတိုင်းကျွန်တော်ကခစ်တော်ဖြစ်တယ်ဆိုတော့လူပုံကိုယ်တွေလည်းပေါ်လာပြီ။တို့ကြတော့ကျွန်တော်နောက်ကိုလိုက်ပါခင်များတို့ကိုအကုန်လုံးတစ်ထည့်ဖြစ်စင်းမဲ။နမိတ်လက္ခဏာတွေအမျိုးမျိုးကျွန်တော်ခင်များတို့ကိုပြီးနိုင်တယ်။ခင်များတို့လိုအပ်တာဘာလဲ။ ကျောင်းလာအတွင်းမှာလုံးဝရစရမယ်လူတွေကဒီကနေ့လူ့ဘွားကြီးကိုလူတွေကစိန်ကြော်လာခြားတယ်ဒါတွေကစာတမန်နိုင်လိုရက်တွေဖြစ်တယ်ဖြစ်လာမယ့်အရာတွေလည်းပိုးပြီးတော့မှကျွန်တော်တို့လလန်းမမီနိုင်တဲ့အရာတွေအများကြီးရှိရှိအောင်မှာပါနုကပတ်တော်ပြောထားပြေးသားပါဒါကြောင့်ဘုရားသခင်ရဲ့ချစ်ချင်းမေတ္တာကိုကျွန်တော်ကြားယုံတက်တက်နေပဲအဆုံးသတ်မလားဘုရားရဲ့ချစ်ချင်းမေတ္တာကိုမိ쇠ကဘယ်လိုတွန့်ပြန်မလဲအိုးကိုတော် ကိုယ်တော်ရှင်အချစ်ချင်းမေတ္တာအနှုတ်ပြွတ်မွှဆိုးမမိနိုင်ရဘုရားရဲ့ချစ်ချင်းမေတ္တာကကျွန်တော်တို့အချားနေပဲအဆုံးသက်ပြီတော့မှဘဝအဆုံးလောကကြီးကိုမစွန့်ခွာခင်မှာကျွန်တော်တို့ဘယ်လိုပြန်ချူလဲတားတော်ကိုစွန့်တော်မူရီတန်လောကီတားတော်ကိုချစ်တော်မူကြီးတဲ့ဖြစ်တော်ရိငါတို့အပြစ်ရှိစဉ်ပင်တဲ့သူကလေဝတ်ကတိုင်းမှာအတေခံခဲ့တယ်တဲ့ဘုရားကချစ်လာချစ်တယ်တည်လာတည်ရဘာတိလဲချစ်တယ်ဘယ်လိုချစ်လဲ တဲ့ဒီတဲ့လေဝါကတ်တိုင်းမှာအသေးခံခဲ့တယ်အဲ့အဲ့ဒီလောက်နေပဲလားဒီကနေ့ကျွန်တော်တို့သုံးပြန်ဖို့ကဖယားကချစ်တယ်တည်တယ်တည်တယ်ပဲချိန်မတယ်လေလုံငရနဲ့ပေါင်းတစ်ထောင်ကြော်ကတည်တည်တယ်ကြည့်ဒီလောက်နေကောင်းရှင်နိုင်ငံမရောက်ဘူးနော်မေဆွေရဲ့အแทးမှာနှလုံးသားထဲမှာယေရှုခရစ်တော်ကကျွန်ုပ်ရဲ့အသက်သခင်ပိုင်းရှင်ကျွန်ုပ်အစား လောကတိုင်းမှာအပြစ်အစားကျွန်တို့လူဟောင်းကိုနော်ကျွန်တို့ရဲ့လူဟောင်းကိုပြောင်းလဲပိတ်ခဲ့တဲ့ခရစ်တော်ဖြစ်တယ်အသွေးတော်အပြစ်ရွေးနှုတ်ချင်ခံတဲ့သူဖြစ်တယ်ဆိုတဲ့အရာဒီကနေ့ဘုရားတောင်းဆိုတာအဲ့ဒါ ਪਰ မအဆုံးကျွန်တော် ਪਰ မအဆုံးအချက်ပြောတဲ့အရာမိသားတရားထဲမှာလူတွေကဘာတွေ့လဲလူတွေကအပြစ်တွေ့တယ်ခင်များကအဲ့ဒါလုတ်တယ်အမအပြစ်လုတ်တယ်အမက မမှန်ဘူးယုံကြည်သူအစစ်မဟုတ်ဘူးခင်မ ्या လှုပ်လိုက်မိတယ်အိုးကို့မီးခင်မ ्या ကိုတိုင်းကလည်းအင်္ဂါလှုပ်လိုက်မိတယ်အိုးငါဖယားနဲ့ဝေးသွားတယ်လူတွေကခန့်စားတယ်အဲ့လိုခန့်စားတယ်အဲ့လိုအားကြောင့်တရားအတိုင်းအတာနဲ့တရားအတိုင်းအတာနဲ့ခင်မ ्या ကအသက်ရှင်နေဆုံးတော့အမြဲတမ်းဒီလိုဖြစ်မှာဖြစ်တယ်ဒါမဲ့ဘုရားနဲ့အသက်ရှင်ပါဟာလေလုယာဘုရားနဲ့အသက်ရှင်ပါဘုရားကိုလုံးဝရှိပါဘုရားရဲ့ချစ်ခြင်းမေတ္တာကျွန်တော်တို့ကကယ်တင်ခြင်းယုံကြည်မှုစစ် โยงจีมุเสิจฉามูบ่เนาะโยงจีเสิจฉามูอเปว่ะရှိရယ်ဆိုတော့အဲ့ဒီကိုကိုကိုเนาะအလုံးဝတည်နိုင်ရမယ်คอนฟิเดนชิရမယ်ပြိုးရေးနိုင်လောက်အောင်အဲ့ဒီဖရားချစ်ခြင်းမေတ္တာခင်ဗျားတကယ်နှောင်တာတရားเนี่ยလက်ခံနေဆိုမှပဲခင်ဗျားကဖရားရတာဖြစ်တယ်အဲ့တော့เจ้าဖရားကိုအဲ့ဒီအခြေအနေအထိရအောင်ရှာပါဖရားကိုကြိုးစားပါရှာပါสุต้อมပါတောင်းတပါဆံရက်ပါ နောကပတ်တော့ကစားနေပါတရားဟုတ်ချက်တွေကိုနားထောင်ပါဆရာတွေစီမှာဆူတောင်းခံပါကိုကိုကိုယုံကြည်မှုအပြည့်အဝမရှိသေးဘူးဆိုရင်လိုအပ်ရင်ဆရာတွေမှာကယ်တင်ခြင်းအကြောင်းကိုမရှင်းပါနဲ့ပြောပါအဲ့တော့ဖရားကိုတွိတ်မှပဲเนาะဖရားတွိတ်မှပဲဖရားနဲ့အသက်ရှင်မှပဲဒီကနေ့ကျွန်တော်တို့က ဘယားမယ်လို့ပြောထားလဲဆိုတော့ခြောက်ရက်အတိတ်ကိုရမယ်လို့ပြောထားတာ။သရားနဲ့မဟုတ်ဘူးနော်။သရားနဲ့မရအောင်နော်ကောင်းကင်နိုင်ငံ။သရားနဲ့မလွတ်လာနိုင်ဘူး။မလွတ်မြောက်နိုင်ဘူးကျွန်တော်တို့က။ဖယားနဲ့မှပဲကျွန်တော်တို့လွတ်မြောက်နိုင်တာဖြစ်တယ်။အဲကြောင်ယေရှုခရစ်တော်ကသူကိုယ်နဲ့အတေခံခဲ့တာကသရားနဲ့မဟုတ်ဘူး။အဲ့ဒီပါသားသရားကြီးကဟိုးအရှင်ကရေကရှိပြီသား။မောဆေရဲ့ပင်နယ်ခြေတွေအများကြီးဟိုးအမျိုးမျိုးခက်ကာလအစစ်စစ်။သရားတွေနဲ့ပဲသူတို့ဒီလိုလွတ်ရမယ် Lord တွေနဲ့အိုးလွတ်ကြတယ် တရားတွေကသူတို့ကိုမလွတ်အချွတ်တရားမရဆင်တဲ့အခါကြတော့ဖယားရှင်ရဲ့မျက်နာတော့မရဆင်နိုင်တဲ့အတော့ချောင်းနောက်ဆုံးမှာပေသူကနောက်ဆုံးတာဝန်ယူလဲဆိုတော့ခရစ်တော်ကလေဝတ်ကတိုင်ပေါ်မှာအသေးခံနဲ့အတိတန်တာဝန်ယူပြီးတော့မှလူသားတွေကိုကယ်တင်ခဲ့တာဖြစ်တယ်အဲ့ဒါချောင်းဒီကနေ့ဖယားကိုအရင်ရှာပါဖယားကိုရှစ်အောင်ရှာပါဖယားကိုအိုးကျွန်တော်ဂျမကလုံးဝပဲကျွန်တော်ဂျမကဒီနေ့မှာ ဘရားရဲ့ချစ်ခြင်းမြတ်နိုးယေရှုကိတော့ကျွန်တော်အသက်သာမှအသက်ရှင်တယ်ကျွန်တော်အပြည့်ရှိတဲ့အစင်မှာပဲဒီတပတ်သားချင်းရဲ့ချစ်တဲ့ဘုရားရှင်ကကျွန်တို့ရဲ့ဘုရားဖြစ်တယ်ကျွန်တော်တို့ကိုကိုရိုင်းနော်ဇဝေးဇဝါဖြစ်နေတဲ့ယုံကြည်မှုမျိုးမဟုတ်ဘူးဘုရားလို့ချင်တာပါသာတရားလောက်နဲ့မဟုတ်ဘူးပါသာတရားလောက်ဆိုတော့အပြည့်မင်းပဲလူတွေကအပြည့်တည်မဲဟိုသွားဆိုတော့သွားလိုက်မင်းမာနေဆိုနေလိုက်မင်းလူဟိုကလူထောက်ပြိုးလိုက်တဲ့ဆိုဟာသူကဒါပြောတာ ဘွားပြောတာနဲ့သူပြောတာမတူဘူးအဲ့ဒါကအဲ့ဒီအခြေအနေကဘယ်သူတွေလဲဆိုတော့ဘာသာတရားတွေမှာချင်လည်နေတဲ့လူတွေဖြစ်တယ်ဖယားနဲ့ချင်လည်ပါ hallelujah ဖယားသခင်ကိုဒီအထဲမှာရှိနေအောင်ကိုယ့်ကိုယ်ကို confidence လုံးဝရှိငါကလုံးဝကယ်တင်ခြင်းခံတော်သူဖြစ်တယ်ဆိုတော့အဆင့်ရောက်မှာခင်များကကယ်တင်ခြင်းရရှိတော်သူဖြစ်တယ်အဲ့ဒါကြောင့်ဒီကနေ့လူဘွားမှာဒီကနေ့ကျွန်တော်အသက်တာမှာခင်များကဘာသာတရားအတိုင်းသာ ठी လား တကယ်စိတ်မအောင်ဖျားနဲ့အသက်ရှင်တော့ရှင်ကြည့်တူလားဆိုတာ။ဒါကနေကျွန်တော်တို့နားလေနားလေနိုင်အောင်ကိုကိုကိုနားလေနိုင်အောင်ဆန်းဆက်ပြီးတော့မှကျွန်တော်တို့ချက်ပြီးတော့မှစူတောင်းရမှဖြစ်တယ်။အဲဒါကြောင့်ခင်များကဘာသာတရားအတိုင်းသာ ठी လား။ဘာသာတရားအတိုင်းသာ ठी ရှင်ခင်များကမောနေမယ်။ပင်ပန်းနေမယ်။စိတ်သက်သာကြနေမယ်။နောက်ဆုံးတော့ခွင့်ရန်ဘာသာတော်မှဆုံးလွှတ်လွှတ်လိုက်တယ်

ဒါကြောင့်ဒီခေတ်မှာလေကျွန်တော်တို့ယုံကြည်သူတို့ကျွန်တော်တို့ကိုကိုတိုင်းပြောတဲ့အတူတွေချင်းမကိုကိုကြီးချင်းမအမြဲတမ်းခွန်အားရပြီးတော့ပါဝင်တဲ့အတူတွေကျန်းစာဖတ်တဲ့အတူတွေကျွန်တော်တို့အသက်တာမှာကြံ့ကြံ့ခံနိုင်ဖို့ရအတွဲဒီခေတ်နေ့တကယ်ရောမိ쇠အแทးမှာဘုရားရှိပြီလားတရားအတိုင်းသားနဲ့ပဲလားတရားအစင်သေးပြီလားဘုရားအစင်တီလားဘုရားနဲ့အတူသွားသောစစ်မှာသော ယုံကြည်သူများဖြစ်နိုင်ကြဖို့ရတဲ့အဲ့ွယ်ဒီအာမြန်မာပိုင်ဆက်စစ်မှာဒီကနေ့ကျွန်တော်ရွှေမအကန့်ချင်းကအငွေ၈ဒေါ်လာကောင်၊ရှင်ရော့ခန့်ချင်းတို့အငွေ၆၆ဒေါ်လာကောင်ဒီအရလေးနဲ့ပါတာတရားကနေဖျားသခင်နော်ဖျားကိုရှာတော့သူ၊ဖျားကိုချစ်တော့သူ၊ဖျားကိုရှိတော့သူ၊ဖျားနဲ့အသက်ရှင်တော့သူဖြစ်နိုင်ကြဖို့ရတဲ့အရောက်တိုင်းပုံမှာဆရာရှင်ကောင်းချီပေးပါစေ 就收到一样。